အားလုံးပဲမင်္ဂလာပါဒီနေ့မှာလည်းဆရာမြင့်မြင့်ကြီးရေးတက်ထားတဲ့အရမကိုအာခံခြင်းဆိုတဲ့စာအုပ်ရဲ့နောက်ဆုံးပိုင်းကိုဖတ်ပြတော်မှာဖြစ်ပါတယ်ဆရာမြင့်မြင့်ကြီးရေးတက်ထားတဲ့အရမကိုအာခံခြင်းဆိုတဲ့စာအုပ်လေးရဲ့နောက်ဆုံးပိုင်းကိုရောက်ရှိလို့လာပြီးဖြစ်ပါတယ်အရမကိုအာခံခြင်းအခန်း262002ခုဖေဖော်ဝါရီ23ဘိုဂျိုအောင်ဆန်းမွေးနေ့ဖြစ်ပါသည်အလာတူချင်းမီခေါ်ကျော်မင်းယူ၏မွေးနေ့လည်းဖြစ်ပါသည်မိမိတို့တာယာဝရီတီးတန့်တိုင်ဝင်အတွက်မူဘိုဂျိုအောင်ဆန်းမွေးနေ့ဖြစ်သည့်ထက်ချင်းမီမွေးနေ့ဖြစ်သည်ကပို၍စိတ်ဝင်စားပွဲဖြစ်ပါသည်မနက်မိုးလင်းထောင်ဖြစ်သည်နှင့်ကော်ဖီဖြော်၏အစီအစဉ်ကိုကိုဝင်းတင်ကိုစင်လိုင်းတို့ကစီစဉ်သည်ချင်းမီကိုယ်တိုင်ကမူသူမှားထားသောမလုံးကြီးရမရဆက်သွယ်စုံစမ်းလျက်ရှိသည်ရှစ်တိုက်ရှစ်ခန်းမှာကိုဆူလိုက်ကိုကောရှယ်ကိုခင်စောတို့အခန်းပြပြီးထိုခန်းမှာလူစုနေကြသည်ပြည်မျိုးကဘေးဒင်းစရာကိုကျော်ဆန်းကဘေးဒင်းထွက်ချက်ပြီးမိမိအားလွတ်ကင်းမြင်ကြောင်းရမန်နေကမိမိအခန်းဝန်ခံကြီးလမ်းလျှောက်နေစဉ်မှာလာဖြော်သည်ယခုလဲချင်းမီမွန်းနေကိုအခြေပြုထွက်ချက်နေပြန်သည်ရမန်နေကချင်းမီအားထောင်လိုင်းအဖွဲကခေါ်ယူပြီးမျိုးသားညီလာခံဘောသဘောတာတက်မတော်ဘောသဘောတာဒေါ်ဆန်းစုကြည်ဘောသဘောတာများခေါ်ယူမေးမြန်းသည်အစင်လာရဆိုလျင်ထောင်လိုင်းအလိုချအဖြစ်များပေးလိုက်လျင်ရှက်ပိုင်းတွင်လွတ်မြေဖြစ်သည်သူရတွင်ချင်းမီဖြေခဲ့သည့်အဖြစ်များကသူ၏နိုင်ငံ၏ခိုင်ချက်အပေါ်အခြေခံဖြေကြားခဲ့သည့်ဖြစ်၍လွတ်လန်းမမြင်ပါထို့သောဘေးဒင်းဆရာကတွက်ချက်ပြီးသည့်အခါချင်းမီမှာမွေးနေ့ကျော်လျင်လွတ်မြောက်များဖြစ်ကြောင်းအပေါင်းအရင်းတန်တန်ဖြင့်ဟောပြောနေသည်เอ้สุดแล้วเลยหลุดตาบ่อะกูกาแฟตอกมะลุงลงอยู่เมียนซ้าไล่อะนี้กะถ่ายนี่ดอกโกเซนนังกาใส่ไม่เชยกันสิดิจิมมี่กาถองน้วยผิดกีตาร์จูหญิณีดิฟันโดจอวินโนกาแลตันเปียนตีหน่ายแยจิมมี่เนตันเซนหญิณีจาดิโกวินติงกาบูลุขั่วลุซีดัมมี่ดรันตีหยันเพียนเซนดิจิมมี่มาลุนี้หลุนเงมะยวยปองตินซะซะไนดูผิดทะเพียตู้โกอาลองกาฉิกินจาดิချင်းမီမွေးနေ့တပင်ကပျော်စရာကောင်းလာ၏တချင်းဆိုသူမွေးနေ့ဆူတောင်းသူမြစ်တာပို့သူဂုံပြစကားပြောကြားသူများဖြင့်စီကားလာသည်အချင်းနောက်အတွင်တွင်အခွင့်အရေးရရင်ရသလိုမိမိတို့လွတ်ဖို့ခံပတ်များကိုစိတ်တက်ရေးရာအားပေးမှုဖြင့်မွေးနေ့ပွဲများကိုပြုလုပ်လေရှိသည်တချင်းဆိုကြလက်ဖက်ရည်ကော်ဖီတောက်ကြစကားဝိုင်းခွဲကြဖြစ်သည်ထူးခြားသောနေ့ဖြင့် secret တယောက်တစ်လိမ့်လည်းတောက်ခွင့်ကြုံတတ်သည်အစင်နာမှာပြတ်ပြုတ်လို့တော့မွေးနေ့ပြပန်းသည်မိမိတို့မိသားစုများနဲ့ဝေးနေရခြင်းမှာအလွန်မင်းစိတ်တည့်ရပံ့ပိုးမှုဖြစ်စေခဲ့ပါသည်ဤသို့မွေးနေ့ပွဲများကျင်းပခြင်းအမတ်တရအခမ်းအနားများကျင်းပခြင်းဂုံပြုစာအုပ်စာတမ်းများထုတ်ဝေခြင်းစသည်တို့သည်နိုင်ငံ၏အချင်းသားများအားနိုင်ငံ၏ရည်ချင်းရော့ကြမတော်အောင်စိတ်တက်ခိုင်မာစေအောင်ပံ့ပိုးပေးမှုများဖြစ်ပါသည်နိုင်ငံ၏အချင်းသားတို့၏ဂုဏ်သိက္ခာနှင့်အညီနိုင်ငံ၏လုပ်ငန်းများလှုပ်ဆောင်ခြင်းသည်နိုင်ငံ၏အချင်းသားတို့၏တာဝန်ပင်ဖြစ်သည်ဟုမိမိခံယူပါသည်နေ့လည်နှစ်နာရီထိုးလျင်အခန်းတကားများပြန်ဖွင့်ပေးပါသည်ဆေးရုံဆေးခန်းပြလိုသူများဆရာဝန်နှင့်ပြလိုသူများဆေးရုံဆေးခန်းသို့တွားရောက်ပြသနိုင်ပါသည်ယခင်ကမူဆရာဝန်ကတပတ်တည်းရဲ့အဆောင်တိုက်ဝန်းများသို့အလှည့်ကျလာရောက်ကြည့်ရှုလေးရှိပါသည်မိမိတို့အချင်းထောင်ရောက်စားကဒေါက်တာဝင်းဖေနှင့်ဒေါက်တာအောက်သန်းတို့ရှိပါသည်ဒေါက်တာဝင်းဖေကရန်ကုန်ဆေးတုပ်သို့ကြောင်းစင်းဖြစ်ပြီးဆိုင်းဆရာတိတ်ပံမောင်အီတူဖြစ်သည်ဒေါက်တာအောက်သန်းကမန္တလေးစစ်တပ်ကလူစင်ဖြစ်သည်ဒေါက်တာဝင်းဖေမှာစကားအပြောဆိုအပေါက်ဆိုးတော်လဲစိတ်ကောင်းစေတနာကောင်းရှိသည်သူ့အပြောဆိုအပေါက်ဆိုးမှုကြောင့်လူနာမှာစိတ်ဓာတ်ကျပြီးတည်စင်နိုင်သည်မင်းဘယ်မျိုးကလဲဩထောင်ဝင်စားလာလားမလာပါဘူးဆရာလူနာကမျောနှင်းကြီးစွာပြန့်ဖြေသည်အေးထောင်ဝင်စားမလာရင်မင်းသေးမှာပဲလူနာမှာမျက်စိတငယ်နားတငယ်ဖြင့်ဘာဆက်ပြောရမှမသိအောင်ဖြေရသည်နောက်ပိုင်းတွင်မိမိနှင့်ခင်မင်ရင်းနှီးလာသည်ဖြင့်သူ့ကိုဖြောင်းပြကြည့်သည်ဆရာလူနာတွေကိုစေးမွန်နိုင်တင်မှာပဲလို့တော့မပြောသင့်ဘူးမိမိမှာလေပြေထိုးပြောရပါသည်ဘာကွအဲ့လိုမပြောလို့ဘယ်လိုလုပ်ရမှာလဲငါတို့မှာစေးမမရှိပဲစေးတော့ရမယ်စေးထိုးရမယ်စေးရောမှာစေးမရှိဘူးမင်းအိမ်ကလာလာအိမ်ကလာရင်စေးဝယ်ပေးနိုင်လားစေးထိုးရှိတတ်ဖို့လိုအပ်တယ်အချင်းယူပြီးကုသရမယ်ကံကောင်းရင်အသက်ရှင်ပါကံဆိုးရင်တေးမယ်ငါအဲ့ဒါကြီးပြောပြနေရမှာလားလူတို့ရှင်းမဲ့ဟဲ့ကောင်မင်းရလဲကွာငါကလူနာတွေအများကြီးကြည်ရတာအဲ့လိုအကျင့်နာတွေပြီးနေရရင်မပြီးဘူးကွာဟဲ့ကောင်ရမင်းမြင်ရမိမိနဲ့တတ်တူရွယ်တူဖြစ်ပါသည်
စကားပြောလျင်အာရပါရအပေါင်းအရင်တတန်ပြောလျရှိသည်ဝါရင်တပါရင်ဆရာဝန်တဦးလည်းဖြစ်သည်နောက်တစ်ယောက်ကဒေါက်တာအောင်တန်းဖြစ်ပါသည်သူ့ပုံကခေဟောင်းရုပ်ရှင်မင်းသားဇော်လွင်တို့ဝင်းညွတ်တို့စတိုင်မျိုးဖြစ်သည်အဝေစားစမတ်ချကြဝေသည်လဝိယနာတက်စားပလာများလည်းစင်မြန်းတတ်သည်သူ့ကိုမလေးမစားလှုပ်လျင်သူ့အမူအရာချက်ချင်းပြောင်းသည်ထိုအချိန်မျိုးတွင်သူသည်အချင်းအောင်အရာရှိခိုင်ပြေဖြစ်သွားသည်ပင်ကိုကစိတ်ရင်းစေတနာကောင်းသူဖြစ်ပြီးအချင်းသားများဆေးဝါးဆေးငါစွာရရှိနိုင်ရေးအတွက်အထက်အရာရှိများကိုပင်အတိုက်ခံလို့တောင်းဆိုတတ်သူဖြစ်ပါသည်အပတ်စဉ်ထောင်ပိုင်းကြီးကအချင်းသားများအားလှည့်လည်ကြည့်ရှုစစ်ဆေးရာတွင်နောက်ဆုံးမှလိုက်ပါလိမ့်ရှိပြီးမိမိတို့အခန်းများတွင်သတင်းစာဂျာနယ်မဂဇင်းအစရှိသည့်တို့ကိုဝန်ထမ်းများအလစ်မှပြစ်ထည့်ပေးတတ်သည်တစ်ခါတည်းရင်ဘာရမသိပုတော်တတ်ပြီးတစ်ခါတည်းရင်အလွန်သဘောကောင်းနေတတ်သူဖြစ်သည်မိတို့ပင်ဖြစ်စေအချင်းအောင်တွင်မိမိတို့ကိုကျမ်းမာရေးဆောက်ရှောက်မှုပေးခဲ့သူဖြစ်သည်မနက်ပိုင်းကချင်းမီမွေးနေပွဲနှွဲပြော်လိုက်ကြပြီးဖြစ်ပြီးနေ့လယ်ကော်ဖီတောက်ရင်အစီအစဉ်မရှိပြီးမို့ဆေးရုံဘက်ထွက်ခဲ့ပြီးဒေါက်တာအောင်တန်းအခန်းမှာဝင်ထိုင်ရင်းစကားပြောဖြစ်သည်မိမိနှင့်အတူကိုစောထက်လင်းကိုစိုးလိုက်ကိုဝင်းတင်တို့ရှိနေသည်အခြားတိုက်များမှာဆေးခန့်ပြအကြောင်းပြဖြင့်လာရောက်စုဝေးတရင်ဖလဲစောက်အလဲလေလှုပ်သူများဖြင့်ဆေးရုံဝင်သည်စီကားလျက်ရှိသည်ကိုငယ်ချီမီကမလဲမကမ်းမှအတန်ပေးခေါ်လိုက်ပြီးလက်ဟန်ချေရန်ဖြင့်အပြင်ပြန်ထွက်ရန်ပြောသည်ချီမီဘာပြောချင်မှမသိ၍ဆင်းအဝင်အနီးမှထထွက်လာခဲ့သည်ဒီနေ့ကိုငင်းလည်းပဲချီမီကပြုံးစစဖြင့်ပြောသည်ဘာလို့လဲမနေ့ကတောက်ပြီးပြီလေချီမီကော်ဖီတောက်ချင်၍ပြောသည်ထင်ပြီးအေးရစီပင်တုတ်ပြန်လိုက်သည်ကော်ဖီမဟုတ်ဘူးကိုငင်းကိုစားမလို့လာခေါ်နေတယ်ထောင်ပေါင်းကြီးရုံကန်းသွားရမယ်ဘာရဲ့မသိချီမီမျက်နှာကိုစိစိကြည့်မိသည်မနေ့ကကျွန်တော်ကိုအုံးတော့စားတာဒီနေ့ကိုငင်းလက်လိုက်သွားလိုက်ပါပုံစံအင်းကြီးလုံကြီးတော့ဝတ်သွားလိုက်ပါချင်းမီကအေးစစ်စစ်ပဲသူ့အတွက်ဒီအတွေ့အကြုံကများလာပြီဘာအတွက်ခေါ်တာလဲခေါင်းထဲမှာအတွေ့တွေစုံနေလာသည်အမေနေကောင်းရဲ့လားမိသားစုပြဿနာရှိနေသလားထောင်ပိုင်းကဘာကိစ္စတွေ့ကျင်ရပါသနည်းအခန်းတွင်ဝင်ပုံစံအင်းကြီးလုံကြီးဝတ်ပြီးထွက်သွားတော့ဝန်ထမ်းကထောင်ပိုင်းရုံးလိုက်လာရင်ပြောပြီးထွက်သွားကြောင်းသိရသည်ဝန်ထမ်းကိုတီခောက်စုံစမ်းပြီးမရနိုင်ထို့အပြင်တိုက်ဝင်းမှာထောင်ပန်ရုံးသူအဆောင်အကျင့်ပါပဲတွားရမည်ကိုဆိုယွန်းနေသည်လောင်ပိတ်ခံစီးကြက်ခံနေရာမှာတကူတည်းလွတ်လပ်စွာတွားခွင့်ပြုထားခံရတော့လဲမဝင်မရဲဖြစ်နေရသည်မိမိအားထားရှိရာတီးတန့်ထောင်ဝင်းနဲ့ထောင်ပန်ရှိရာဘူဒကသည်ခြေလန်းတရာမျှသာဝေးကွာမည်ထင်ပါသည်မိမိအားခေကြီးပေါ်မှ၎င်းထောင်ပန်ရုံးကမှ၎င်းဘူဒကမှ၎င်းလမ်းမြင်နေရနိုင်ပါသည်ညာဘက်ခြမ်းတွင်အမျိုးသမီးအချုပ်ဆောင်အမျိုးသမီးထောင်ကြဆောင်နှင့်အမျိုးသမီးထောင်ကြတိုင်ဝင်တို့ရှိသည်ဘူးအတွင်းတကားဝတွင်ထောင်ပန်ကြီးကိုတွေ့ရသည်ဘယ်သွားမလို့တော့မင်းကထောင်ပန်ကြီးမေးပုံကရှင့်တီလာသည်ကျွန်တော်ကိုထောင်ပန်ရုံးသွားရမယ်လို့ဝန်ထမ်းကပြောလို့လာတာအတော်ပင်ဆိုရင်တပါသည်မဟုတ်လျင်မိမိပြဿနာအကြီးအကျယ်တက်နိုင်ပါသည်ချင်းမီပြောရည်သာလာရသည်ဝန်ထမ်းနဲ့မိမိမတွေ့လိုက်ရမင်းကဘယ်သူတော့ထောင်ပန်ကလေးတန်းနဲ့နဲ့ကျော်သွားသည်ကျွန်တော်မင်းမြင်ချိန်မှာโอ้แม่อ่ะมีมีจริงนะโอเคชูๆได้เป็นပြောပါดิอ๋องาเมียนโหวินติ่มัดบีวินติโหมีมีจริงแม่นี่จ้ะโว้กว่าขึ้นไหนมาดิทองใบตั้นซี้တွင်ตะกาวาတွင်ฉိတ်တော့นำ่จีขออ่ําแกပြมาเปญญาล้วนนี่บีมีมีชื่อมาวินติ่ဖြစ်บีวินติ่ชื่อมามีมีจริงဖြစ်နေပါดิอี้เยจีติเกษมะဟုတ်อยู่ชื่อบีตาไดทาเกจင်ဖြစ်ပါดิတို့ဖြစ်อยู่ทองใบကလူနဲ့နမနဲ့လွဲရီမှတ်မိနေခြင်းဖြစ်ပါသည်ထောင်ပန်ကြီးသည်ကိုဝင်းတင်ကိုအလွန်ခရူးဆိုင်မျက်နှာချိုးတွေးပါသည်ပိန်ကဘသူလာလဲမင်းကမင်းသားကြနေရပဲသပင်ရှင်းနေလိုက်တယ်ကွာစသည်ဖြင့်အလိုလိုက်အကြိုက်ဆောင်ပါသည်ပြီးလျင်မိမိအားဘူးကြည့်ကြည့်ပြီးလှည့်ထွက်သွားတတ်ပါသည်ရှေးဆက်ဆက်ကထောင်ပန်များကမိမိတို့တမိုင်းချောင်းကိုလက်စစ်ကမ်းပြောကြခဲ့ခြင်းဖြစ်ပြီးတရားဝီထောင်တွင်ဝန်ထမ်းများနှင့်အဆင်ပြေလွန်းသူကိုဝင်းတင်မှာလူသည်များပစ္စည်းအားလုံးရအောင်မှာယူနိုင်သူဖြစ်ပြီးဝန်ထမ်းများဘူဝရင်ပစ္စည်းသိမ်းခံရပါကကိုဝင်းတင်ပစ္စည်းဖြစ်များပါသည်ဒဲအိုးတန်အိုးမြေပဲစီမှာစား၍ချက်အကောင်လိုက်သွင်းနေသူဖြစ်သည်ဘဲအကောင်လိုက်သွင်းနေသူဖြစ်သည်အေးအေးအပေါ်ထက်တက်သွားထောင်ပိုင်းကသူနဲ့မဆိုင်လိုပင်မိမိအားအပေါ်ထက်တက်သွားရန်လမ်းညွှန်သည်အပေါ်ထက်ရောက်တော့စပွဲကြီးပေါ်မှာအခန့်သာထိုင်နေသောထောင်လိုင်းကြီးမှပုဂ္ဂိုလ်ကိုတွေ့ရသည်တာဝီထောင်ရှိအကျဉ်းသားများကိုအနီးကပ်စောင့်ကြည့်နေသူဖြစ်သည်အသက်30ခန့်ရှိမည်ဖြစ်ပြီးအခြားအဆင့်တက်သားတဦးဟုခံမှန်းရသည်ကိုမြင့်မြင့်ငိမ့်လားဟုတ်ကဲ့ထိုင်ပါခမရဟုတ်ကဲ့ဘာမှမသိရ
မိမိမျှော်လင့်ထားသည်ကထောင်ပိုင်းနှင့်တွေ့ရန်ဖြစ်သည်ယခုကထောင်လိုင်းရေးမှပုံကိုဖြစ်နေသည်အုံနောက်ကချက်ချင်းအလုပ်လုပ်သည်နောက်မှတစ်ခုထပ်ဖြစ်ပြီလားအင်းစိန်တောင်မှရှိစဉ်လောက်ခဲ့သောနိုင်ငံရေးလုပ်ငန်းတွေမှမပေါ်သေးသည့်အမှုဘာရှိနေသနည်းချက်ချင်းပင်စဉ်းစားရင်သူ့ကိုအကဲခံနေရသည်ထို့ပုဂ္ဂိုလ်ကဖိုင်နယ်တစ်ခုဟိုလန်တီလန်လောက်ရင်ဘာကစပြောရမယ်မသိဖြစ်နေပုံရသည်မိမိကိုယ်တိုင်လည်းဘာဖြစ်သည်မသိအမေနေကောင်းရဲ့လားအမေကွယ်လွန်သွားပြီလားအမေကွယ်လွန်ရေးအတုဘပို့ဖို့အစီအစဉ်နေရလားထောင်ပြောင်းဖို့အစီအစဉ်နေရလားအုံနောက်ကတောက်လျှောက်အလုပ်လုပ်နေရသည်ပထမအမှုကကိုမင်းလုံနဲ့အတူတူပေါ့နော်ဘာပါလဲဟုတ်ကဲ့အဲ့ဒီမှုတို့ကဘယ်လောက်ကြလဲခုနှစ်နှစ်အမှုဟောင်းကိုဘာလို့မေးပါလဲအစ်စ်ခုံရောင်းကလားအရက်တရားရောင်းကလားထောက်လန်းကြီးကဒါကိုဘာအတွက်မေးနေပါလဲစစ်ခုံရောင်းအမှတ်တက်ပါတရားသူကြီးကဘယ်သူကြီးလဲမသိဘူးကြီးရီလီကဘုံမူကြီးတောင်းရောက်ပဲအမှန်တိုင်းပြောရရင်တိတ်ဖြူခြင်းလိမ့်မရှိချင်းမီပြောသလိုပင်အမျိုးသားညီလာခံပေါ်သဘောထားဒေါ်ဆက်စုကြည်ပေါ်သဘောထားများမေးမိပင်ထင်သည်မေးပြီးဖြေသည်များလိုက်မှတ်နေသည်မိကုံများကတောင်ရောက်မြောက်ရောက်ဖြစ်နေသည်ခဏအကြာမှာလူအချို့အခန်းထဲဝင်လာသည်ဟာဟိတ်ကောင်အစင်းသည်မဖြစ်သေးဘူးလားဝင်လာသူကစစ်မေးနေသူထောက်လိုက်ပုဂ္ဂိုလ်ကိုမေးသည်ပုဂ္ဂိုလ်လေးကကမန်းကနဲမတ်တက်ရပြီးကျွန်တော်မေးစရာရှိရလေးမေးနေရပါဟာကွာမင်းရလေလေးနာရီအစင်းသည်လို့ငါပြောလိုက်ရတာနဲ့ကိုမင်းမင်းကြီးဝန်စားရပါလားမပါဘူးကျွန်တော်ထောင်ပိုင်းနဲ့တွေ့ရမယ်ဆိုလို့လာတာမိမိတည်ထားသလိုပင်ဖြေလိုက်သည်အာမဟုတ်ဘူးဟေးရဲဘော်ကိုမင်းမင်းကြီးဝစ်စာရီတွားယူစမ်းမမြလို့ပုဂ္ဂိုလ်ဟာပြပြဆူဆူအခန်းပြန်ထွက်သွားသည်မိမိကိုယ်တိုင်ဘာဖြစ်နေမှန်းမသိဖြေရသည်ဝင်လာကြသူများမှာတိုက်ပုံမိကိုရောက်နေပုဂ္ဂိုလ်ကပြုံး၍နှုတ်ဆက်သည်နေကောင်းလားဘလောက်ကြာပြီလဲထောင်ကြရအစားရှိသည်ဖြင့်အလာပါတလာပါပြောနေသည်ဘာဖြစ်နေရလဲမေးလိုက်ခြင်းသည်အမေဆုံးလာလားထောင်ပြောင်းမှာလားနောက်အမှုတစ်ခုရင်ဆိုင်ရမှာလားပုဂ္ဂိုလ်ကပြန်ဝင်လာပြီးကိုမိမိငယ်အဝတ်လဲလိုက်ပါအရက်ဝတ်လဲလိုက်ပါအရက်ဝတ်လဲဖို့တိုက်တွန်းနေသည်ဘာဖြစ်လို့လဲအခုကျွန်တော်ဘာဖြစ်နေရလဲဘာအတွက်ခင်ဗျားကိုလာရလဲတကယ်ပဲသိချင်ပါသည်အန်ရယ်ဆိုရင်လည်းပြေးပြေးရင်ဆိုင်လိုက်ပါမည်အော်ခုကောင်မပြောဘူးလားကိုမိမိငယ်ကိုကျွန်တော်တို့လွတ်ပေးဖို့လာတာဒုက္ခလွတ်မယ်သိတာပင်ပြောဖို့ဝင်လေးနေကြပါလားဘဝမှာအပျော်ဆုံးနေ့မှာအချင်းတော်ကလွတ်တော်နေ့ရလဲပါပါသည်လူတယောက်ပျော်ရွှင်ဝမ်းမြောက်နေသည်ကိုမြင်ရသည်လောက်စိတ်ချမ်းသာပဲကောင်းသည်မှာဘယ်မြင်ဝဲမှမရှင်းနိုင်ပါသို့တော့မိမိကိုယ်တိုင်လည်းဝမ်းမြောက်ဝမ်းသာမဖြစ်မိသည်ကိုယခုတိုင်အမှတ်ရနေပါသည်လွတ်မြောက်မီအိမ်ပြန်ရမည်ကိုတည်တည်ချင်းအပေါ်ရက်ပြင်းနေမှမှမြင်ရသောမိမိတိုက်ခန်းကိုလှမ်းကြည့်မိသည်ရှဲပေါ်များလှုပ်ပေါ်ကံများမိမိရှိမိထင်ရနေရကိုညှော်ငေးကြည့်နေကြသည်မိမိကသူတို့ကိုမြင်နေရပြီးသူတို့ကမိမိကိုမမြင်ကြရနောက်ရောက်လာသည့်ပုဂ္ဂိုလ်ကမိပခုံးကိုဖတ်၍ထောင်ပါရုံငန်းသို့ခေါ်သွားသည်ထောင်ပါကြီးကဝှစ်ဆောင်ပြည့်ပြည့်သူ့စပွဲမှာခန့်ခန့်ကြီးထိုင်နေသည်ထိုင်ကြပါထောင်ပါကြီးကသူ့ရှေ့ရှိထိုင်ကုန်များကိုလက်ညှိုးညွှန်၍ဆိုသည်မိမိငယ်နေကောင်းတယ်မလားစောစောကထောင်ပါရုံအလာမှာတွေ့ရသူမျိုးမဟုတ်ပြူငါချိုးသားလွန်နေသည်မင်းကိုတက်ဆိုင်ရာအဖွဲ့စည်းကတာဝန်ယူပြီးလွတ်ပေးဖို့အကြောင်းကြားလို့ဒီနေ့ထောင်ကလွတ်ပါပြီတကယ်တော့လွတ်ရမစေသေးဘူးဒါပေမဲ့လူကြီးတွေကမင်းကိုလှုပ်ပေးဖို့စီစဉ်ပေးတာမို့ဒီနေ့အိမ်ပြန်လို့ရပါမယ်။လွန်ကျော်ရေးအဖွဲ့စီကအိမ်ထိလိုက်ဖို့ပေးပါလိမ့်မယ်။အခုထောင်ထဲမှာနေရတာအဆင်ပြေလား။ရိုက်ညံ့ညှိမှတ်မှုတွေရှိလား။ဒီမှာနေခဲ့တဲ့တခြားအဆင်မပြေရရှိရင်သိကြပါမယ်။ထောင်ပါကြီးသဘောကောင်းနေပြန်သည်။အဆင်ပြေပါတယ်။ကျွန်တော်1999ရောက်စကတော့ရေချိုးကတာစတော့ရတာအဆင်ပြေရရှိတယ်။နောက်ပိုင်းတော့အဆင်ပြေအောင်လုပ်ပေးကြပါရစေ။အခုအဆင်ပြေပါတယ်။အားလုံးကောင်းပါတယ်။တန်ငါနာနီတန်ငါမုတ်ဆိုးနာနီမုတ်ဆိုးထောင်နာကြီးထောင်ဆိုရပြီ။အားလုံးကောင်းပါလေဆရာကြီးဆိုတော့တုံတုံကကို့မှာပါစိတ်ဝင်နေပြီအေးအေးမိသားစုနဲ့ပျော်ပျော်ရွှင်ရွှင်နေနိုင်ပါစေဆူတောင်းပေးပါတယ်ထောင်ပိုင်ကဆူတောင်းပေးရင်သူ့ရှိရှိဇာတ်ကွက်များကိုစစ်ဆေးလျက်ရှိသည်အဖအမီအသက်မွေးတဲ့ကလေးထောင်နံပါတ်စသည်တို့ကိုမေးမြန်းတိုက်ဆိုင်စစ်ဆေးသည်တောက်လို့ရပါပြီလေးနိုင်လည်းထိုးကန်နေပြီပဲထောင်မကြီးကစစ်ဆေးဖွယ်ရများကိုစစ်ဆေးပြီးတွက်ခါနံမီဖြစ်ကြောင်းခွင့်ပြုသည်ထောင်ဘူဝအယောက်တိုင်ကက်နာကြီးကလေးနိုင်အတီပင်ဖြစ်သည်ထောင်မူဝရှိထွက်ပေါက်တကားအောင်ခေါင်းငုံနဲ့အဝင်မှာမိမိနောက်ကျောကိုထောင်မူတယောက်ကတုံချက်ပို့လိုက်သည်နောက်လက်ကြည့်တော့သူ့ကိုမမြင်ရတော့ထောက်လန်းရေးမှာပုတ်ခုသုံးဦးလိုက်ပါလာသည်ထောင်ဝင်းအပြင်ခိတ်အနီမှာထောက်တာအောင်တန်းကိုတွေ့ရသည်ထောင်လန်းရေးမှာတပ်ပုံစရာနှစ်ဦးကတကားအထွက်မှစပြီးတပ်ပုံများအဆက်မပြတ်ရိုက်ကူးလျက်ရှိသည်ထောက်တာအောင်တန်းကတပ်ပုံစရာများကိုလက်တားလိုက်ပြီးနေပါဦးငါနှုတ်ဆက်လိုက်ပါဦးမယ်တပ်ပုံရိုက်နေဦးလွန်ခဲ့သောနိုင်ပိုင်းကမိမိကအချင်းသာသူကအချင်းဦးစီးဌာနဆရာဝန်အဖြစ်စကားပြောနေခဲ့ရမှာယခုမှမိမိမှာအချင်းတော်မှလွတ်မြောက်ခဲ့ပြီ
ဒေါက်တာအောင်သန်းကဝမ်းမြောက်ဝမ်းသာလက်ဆွဲနှုတ်ဆက်သည်သူ့ကိုနှုတ်ဆက်စင်မှာပင်ကြံ့ရစ်သူမိမိရဲ့ပေါ်များကိုတရေရမိပြီးမျက်ရည်ဝှားရသည်ဆရာကျွန်တော်ဖွဲ့တွေကိုပြောပေးပါကျွန်တော်အိမ်မြန်သွားပြီဆိုတော့နောက်ပြီးကျွန်တော်ဖွဲ့တွေကိုဆရာတနေ့ဆုံးဆောက်ရှောက်ပေးပါဆရာကဘာစကားမှမစူဆရာကိုယ်တိုင်ပင်ဝမ်းမြောက်ဝမ်းသာဖြစ်ရပြီးစကားတစ်ခေါက်မှမစူနိုင်အောင်ဖြစ်ရသည်ဆရာကိုလက်ဆွဲနှုတ်ဆက်ပြီးမလက်မကန့်မှဆလွန်ကားအနေရောက်တဲ့စင်းပေါ်တက်ရသည်ထောက်လိုက်မှတူနေရင်မောင်းကရှေ့ပါထိုင်သည်မိမိကနောက်ခုံတွင်ထိုင်ရသည်မိမိဘေးဘေးညာနှစ်ဖက်လုံးရှိကားပြင်းနှစ်ခုစုလုံးမှာပြင်ပသို့မမြင်ရအောင်စီယူနီဖောင်းအင်ဂျင်ချိတ်ဆွဲ၍ကာရင်ထားသည်ပြင်ပကဘာရောက်ပြီးမှအပြင်းမြင်ကွင်းကိုကားရှေ့မှန်မှကြည့်ရသည်တာယာဘီထောင်ဝင်းအတွင်မှပြည်လမ်းမပေါ်ရောက်အောင်အတော်ပင်မောင်းရသည်ငါးနှစ်မြနေတိုင်းခဲ့ရသောအချင်းတော်ဝင်ချင်းကိုမြင်ရသည်ဝန်ထမ်းမိသားစုအိမ်ရင်များတောင်ရများနှစ်ကြီးချင်းသားများအလုံးလုံးနေသည်များကိုမြင်ရသည်ပြည်လမ်းပေါ်တက်မှကားခေါမှုပေါ်သို့မိနီတစ်လုံးတင်လိုက်ပြီးအော်ဟောဒံပေး၍ရွှေရှားနေသည်ဘာကြောင့်အော်ဟောဒံပေးထားသည်မသိဒီတံကိုစိတ်နေသည့်အတွက်ရင်ခုန်တံမြန်လာသည်ရင်တထိတ်ထိတ်ခုန်နေသည်အော်ဟောဒံကြောင့်လမ်းပေါ်မှကားများဘေးကပ်ပေးကြသည်လမ်းပေါ်မှာကားများကားပေါ်မှာခီးတဲ့များကမိမိစီးနှင်းလိုက်ပါလာသည့်ကားကိုဆက်ဆူကြသည်ရှေ့မှာထိုင်သည့်ပုဂ္ဂိုလ်ကလိမ္မော်သည့်နှလုံးနှင့်အချိုရီဘူးတစ်ခုလမ်းပေးသည်ချွတ်ချွတ်အိတ်ကိုဘေးမှာချထားပြီးမိမိဘေးပြင်စစ်အင်ကြီးဖြင့်ကာရန်ထားသောမှန်တကားမှာညင်ရသမျှပြင်ပကိုလေ့လာသည်ကားမောင်းသူနှင့်ထောက်လှမ်းပုဂ္ဂိုလ်တို့တစ်အယောင်းဝယ်ကိစ္စဆွေးနွေးတိုင်ပင်နေကြသည်ကားမလာသူမှာတစ်ကုံတဲ့ဖြစ်ရန်ရှိသည်ထောက်လှမ်းရေးကထိုပုဂ္ဂိုလ်နှင့်မတော်ကားကိုချောဆွဲလာဟန်ရှိသည်သူပုဂ္ဂိုလ်ကလည်းကားမောင်းလိုက်ဖို့ရသည်နှင့်တန်အောင်တရင်အချက်လက်ရလိုသည်များကိုမင်းမြန်နေသည်ကိုနားထောင်နေရသည်တရားဝီနှင့်ရန်ကုန်မှာမိုင်80ခန့်ကွာဝေးပြီးကားမောင်းချိန်2နာရီခန့်ရှိသည်မကြာခင်မှာပီတာစုနှင့်ပြန်ဆောင်ရတော့မည်ခွဲခါခဲ့ရသည်မှာ12နှစ်နီးပါးရှိပြီ12နှစ်အတွင်းမှာဘဝရီဖျူဖျဲဖြစ်ခဲ့ရသည်တာကြီးဇာနီမြွင့်မြင့်ကြီးမွေးရစီဝါသားကောင်ဖြစ်ခဲ့ရသည်ထိလွယ်ရှလွယ်အရွယ်မှာသူ့ဘဝကိုသူစိတ်ကြိုက်ဖန်တီးရင်အချင်းဆောင်တွေရောက်ခဲ့ရသည်အိမ်တော်ကြပြီးတမီးတယောက်မွေးဖွားခဲ့ပြီးဖြစ်သည်ဖြင့်မြေးကလေးဟန်နီငင်းကိုပွေဖွားခင်ရမည်ကိုတွေးမိသည်တမီးဒါလီမြွင့်မြင့်ကြီးကဂျပန်နိုင်ငံသို့သွားရောက်အလုပ်လုပ်ကြရင်းမိဘကိုစောက်ရှောက်သည်အချင်းဆောင်တွင်နေသည်မြတစ်လျှောက်လုံးပူပင်ကြောင်းကြရခြင်းမရှိဘဲလူဝတ်သမျှကိုပန့်ပိုးပေးခဲ့ကြရမှာညီကိုမော်နမများနေသူတမီးကပန့်ပိုးစောက်ရှောက်နိုင်ခဲ့ပါသည်တားငယ်ဘုံမြွင့်မြင့်ကြီးကဂျပန်နိုင်ငံသို့အလဲပတ်ဗီဇာဖြင့်သွားရင်းအလုပ်လုပ်နေသည်စနီတဲ့ကအိမ်မှုကိစ္စများလှုပ်ဆောင်ရင်ဆယ်နှစ်တာခီးကိုဖြတ်တန်းခဲ့ရသည်အမေကိုတွေ့ခြင်းပြီး1990ဘာလန်အချုပ်ခန်းမှာအမေကိုနောက်ဆုံးတွေ့ခဲ့ရပြီးဆယ်နှစ်နဲ့ကြာသည့်ယနေ့တိုင်းမတွေ့ရအမေကျမ်းမာပါစေအမေကိုကျမ်းကျမ်းမာမာတွေ့ခြင်းပါသည်ညီကိုမောင်မောင်များကိုတဆက်တည်းတည်းရသည်အချင်းကြနေစဉ်ကာလအတွင်းအခွင့်တာလျင်တာသလိုလာရောက်တွေ့ဆုံအားဖြစ်ကြသောညီကိုမောင်မောင်များကိုကျေးဇူးတင်လာသည်ကာကအရှင်ဟုံပြည့်မောင်းလျက်ရှိသည်တစ်ချက်တစ်ချက်တွင်အော်ဝေါ်တန်ကြားနေရသည်လမ်းဘေးဝဲရမှာအဆောက်အဦတွေအပြန်အလှန်ထိုးထိုးထော်ထော်မြင်ရသည်ချုံလာပြီးတော့ကြုံနေပြီဆရာကာမောင်းသူကထောက်လိုက်ပုဂ္ဂိုလ်ကိုပြောသည်နည်းနည်းရောနောက်ကျနေတယ်ဒါပေမဲ့ကိစ္စမရှိပါဘူးရောက်တော့မှာပဲထောက်လိုက်ကပြောရင်းဆိုရင်ကသူ့ဘေးလွယ်ရည်ထဲမှွေနောက်ရှာဖွေနေသည်သူ့လက်ထဲမှာထရန်စစ်စတာရေဒီယိုတစ်လုံးပါလာသည်မိမိခံခဲ့သည့်ရေဒီယိုမျိုးစားပင်ဖြစ်သည်ပုဂ္ဂိုလ်ကရေဒီယိုတရှဲရှဲမြည်အောင်လိုင်းရှာရင်းမိမိကိုလှမ်းကြည့်သည်အမျိုးသားဒီမိုကရေစီဖွဲ့ချုပ်အဖွဲ့ဝင်ဂျာနယ်လစ်ကိုမိမိငင်းကစစ်အစိုးရကိုဆန့်ကျင်ခဲ့တဲ့ကဗျာထုတ်ဝေဖြန့်ချိမှုဖြင့်အချင်းတောင်တွင်ဆန္ဒညာဒီတိုင်းခဲ့ရပြီး2002ခုနှစ်ဖေဖော်ဝါရီလ13ရက်နေ့ညနေပိုင်းကအချင်းတောင်ကလွတ်မြောက်ခဲ့ပြီးဖြစ်ပါတယ်မိမိငင်းကိုရန်ကုန်မြို့မြောက်ဘက်ကီလိုမီတာ100ခန့်အကွာရှိတာယာဝတီအချင်းတောင်မှရန်ကုန်မြို့ရှိထောင်လိုင်းရေးစစ်စခန်းတစ်ခုတွင်စစ်စည်းမိမြန်ရန်ခေါ်ယူလာနေပြီဖြစ်ပြီးယနေ့ညပိုင်းတွင်နေအိမ်တို့ပြန်ရောက်နိုင်ွယ်ရှိကြောင်းမြို့မြင့်ကြီးရဲ့မိသားစုများကပြောပါတယ်။1990နိုဝင်ဘာ19ရက်နေ့တွင်2009နှစ်ချမှတ်ခံခဲ့ရကအင်းစိန်အချင်းတောင်တွင်6နှစ်ကြာနေခဲ့ရပြီးတာရီအချင်းတောင်သို့1999စက်တင်ဘာမှပြောင်းရွှေ့ထားခဲ့တာဖြစ်ပါတယ်။အချင်းကြာနေစေကာလမှာပင်ကုလသမဂ္ဂအထူးစုံစမ်းရေးအရာရှိထံပေးပို့သောအင်းစိန်တောင်တွင်တရားမဲ့ညီမနှိမ့်ဆက်မှုဆိုင်ရာမျက်မြင်သက်သေကံထောက်ထားပေးပို့ရာတွင်ပါဝင်မှုအပါဝင်အခြားထောင်တွင်နိုင်ငံရေးလှုပ်ရှားမှုများကြောင့်1996မတ်လ28ရက်နေ့မှာ2009နှစ်ထပ်မံချမှတ်ခံရတာဖြစ်ပါတယ်။ကုလသမဂ္ဂအထူးစုံစမ်းစစ်ဆေးရေးအရာရှိမစ္စတာပီနေရိုရဲ့မြန်မာနိုင်ငံခရီးစဉ်မှာ
မြို့မြင့်ရင်ကိုစစ်အစိုးရကအချင်းထောင်မှလွှတ်ပေးခဲ့တာဖြစ်ပြီးအခြားနိုင်ငံရေးအကျဉ်းသား၄ဦးလည်းမြေကြီးနားထောင်မှလွတ်မြောက်ခဲ့ကြောင်းသိရပါတယ်။နယ်စည်းမထားသတင်းစာဆရာများအဖွဲ့နှင့်အတူဘာမမီဒီယာအဆိုစီယေးရှင်းတို့ကမြို့မြင့်ရင်လွတ်မြောက်မှုကိုကြိုဆိုလိုက်ပြီးမြို့မြင့်ရင်ရဲ့တမာရီကိုစိုးရင်ပူပန်လျက်ရှိကြောင်းဆိုပါတယ်။နယ်စည်းမထားသတင်းစာဆရာများအဖွဲ့ RSF နဲ့ဘာမမီဒီယာအဆိုစီယေးရှင်း PME တို့ကမြို့မြင့်ရင်အားအချင်းထောင်မှလွှတ်ပေးရန်သတင်းမီဒီယာများရဲ့ပံ့ပိုးမှုဖြင့်နှစ်ပေါင်းများစွာသောပြည်သူတို့ထံမှလက်မှတ်ရေးထိုးတောင်းခံမှုကိုနှစ်ကာလရှည်စွာပြုလုပ်ခဲ့ကြပါသည်။မြို့မြင့်ကြီးလွတ်မြောက်ရေးအတွက်လှုံ့ဆော်မှုများပြုလုပ်ခဲ့ကြပြီး Canadian Journalists for Free Expression စုချီးမြှင့်နိုင်မှုအတွက် RSF နဲ့ MBU တို့ကအဆိုပြုခဲ့ကာ2001ခုနှစ်တွင်လွတ်လပ်စွာရေးသားထုတ်ဖော်ခွင့်စုချီးမြှင့်ခံခဲ့ရပါသည်။မြို့မြင့်ကြီးကအချင်းတော်တွင်လုံလောက်တဲ့စေဝါကုသမှုမရခဲ့ပဲအစာအိမ်ယောဂခံစားရလျက်ရှိပါတယ်။အင်းစိန်အချင်းတော်စစ်ခွေးတိုက်တွင်အတူနေထိုင်ခဲ့ဘူးသူနိုင်ငံရေးအချင်းသားတို့ကပြောပြရမှာတော့စစ်ခွေးတိုက်မှာတရားမဲ့ညှဉ်းပန်းနှိပ်စက်ခြင်းတယောက်တည်းတရားပိတ်ဆောင်ခြင်းတွေကလက်ဝဲကျော်ကြားပါခြင်းရဲ့တာဖြစ်သူကိုရုပ်ပိုင်းစိတ်ပိုင်းဆိုင်ရာဖိစီးနှိပ်စက်မှုကြီးဖြစ်ခဲ့တယ်လို့ဆိုပါတယ်။မြန်မာနိုင်ငံအချင်းတော်များတွင်နိုင်ငံရေးအချင်းသားများစွာချန်ရှိနေသေးပြီး1989ဇူလိုင်လမှစ၍အချင်းချခံရသူသတင်းစာဆရာဟန်တာဝီဦးဝင်းတင်မှာအချင်းတောင်တဲတွင်ဆက်လက်အချုပ်နှောင်ခံထားရဆဲဖြစ်ပါတယ်။ထောက်လန်းရေးပုဂ္ဂိုလ်ကသတင်းအစုံမှာရေဒီယိုကိုပိတ်လိုက်သည်။ရောက်ပြီပဲထိုပုဂ္ဂိုလ်ကတပ်ပြင်းချတဲ့နဲ့အတူပြောသည်။ရောက်ပြီဆိုသဖြင့်ရှေ့တူရှူကိုကြည့်မိသည်။ Welcome to Yangon အစိမ်းရောင်အောက်ခံမှာအဖြူရောင်စာတန်းကထင်ရှားစွာမီးပွားအလွန်မှာကားကဘဲဘက်သို့ချိုးကွင်းဝင်လိုက်သည်။1988-89ကာလတွင်မိမိရောက်ခဲ့ပြီးသောတက်မတော်ထောက်လန်းရေးစခန်းအမှတ်6ဖြစ်ပါသည်။မြို့မြင့်ကြီးဇူလိုင်လ12ရက်2020ဆရာမြို့မြင့်ကြီးရေးသားထားတဲ့အရမကိုအာခန့်ခြင်းဆိုတဲ့စာအုပ်ကဇက်သိမ်းပိုင်းကိုဖတ်ပြတော်တာဖြစ်ပါတယ်။အားလုံးပဲစိတ်ဝင်စားနားထောင်ပေးကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။နောက်စာအုပ်တွေမှာပြန်လည်ဆုံတွေ့ပါဦးမယ်။မြို့မြင့်ကြီးအဖအူကြပါကြီးအမိတော်ကြီးတို့မှ1952ခုနှစ်စွန်28ရက်နေ့တွင်မန်လေးမြို့၌စရုပ်ထသားအဖြစ်မွေးဖွားသည်။အခြေခံပညာကိုမန်လေးမြို့တွင်ဒိုင်ဝစီစဉ်တန်တဲကြောင်းရန်ကုန်မြို့တွင်အထက်6ပိုထောင်တို့တွင်တက်ရောက်သင်ယူခဲ့ပြီး1989ခုနှစ်တွင်လုပ်သားများကောလိပ်မှယူပဗေဒပဒရဲ့အဓိကဖြစ်သိပ်ပံပွဲယူခဲ့သည်။1989ခုနှစ်တွင်စစ်ပြမဂဇင်း1981ခုနှစ်တွင်ပေဘူးလာမဂဇင်း1983ခုနှစ်တွင်မဟေဒီမဂဇင်း1984ခုနှစ်တွင်ရုပ်ရှင်အမျိုးတင်မဂဇင်း1985ခုနှစ်တွင်သတင်းမှာချာနေ1984ခုနှစ်တွင်သတင်းမဂဇင်းတို့တွင်အေဒါအဖြစ်တာဝန်ထမ်းဆောင်ခဲ့သည်1988ခုနှစ်လူမှုလှုပ်ရှားမှုတွင်စာပေနှင့်အနုပညာရှင်များအဖွဲ့၌ပါဝင်ခဲ့ပြီး1990ခုနှစ်နိုင်ငံရေးလှုပ်ရှားမှုများတွင်စာရေးဆရာမင်းလူရေးသားသည့်ဘာဘီဖြစ်ကုန်ကြပြီလဲကဗျာကိုတာဝေခံထုတ်ဝေဖြန့်ချိမှုဖြင့်ထောင်ဒဏ်9နှစ်ချမှတ်ခံခဲ့ရသည်အချင်းအောင်တွင်သတင်းမှတ်များရရှိရင်းပြင်ပကပါနှင့်အဆက်မပြတ်နိုင်ရေးကြိုးပမ်းမှုအဖြစ်သတင်းမှတ်တမ်းလွှာစားသောကိုအချင်းကြလက်ပေါ်ခင်များနှင့်အတူကြိုးပမ်းထုတ်ဝေခဲ့၍၎င်းအင်းစိန်တော်တွင်တရားမဲ့ညှဉ်းပန်းနှိပ်စက်မှုများကိုကမ္ဘာကုလသမဂ္ဂသို့စာဖြင့်လွှတ်ဝေရေးသားပေးပို့ခဲ့၍၎င်း1993ခုနှစ်နိုင်ငံတကာလူ့ခွင့်ရေးညီလာခံကျင်းပရာအော်စတြေးလျနိုင်ငံသို့တဝင်လာပေးပို့ခဲ့၍၎င်းအခြားသောအချင်းသားဆိုင်ရာခွင့်ရေးများတောင်းဆိုမှုကြောင့်၎င်း1996ခုနှစ်တွင်အချင်းတော်တွင်နေရင်းမှပင်နောက်ထပ်9နှစ်ထပ်မံအချင်းချခံရသည်2001ခုနှစ်တွင်ကနေဒါနိုင်ငံ Canadian Journalists for Freedom of Expression CJFE မှလွတ်လပ်စွာရေးသားခွင့်ဆိုင်ရာစာပေစုချီးမြှင့်ခံရသည်2002ခုနှစ်တာဝရီအချင်းထောင်မှလွတ်မြောက်ခဲ့သည်အချင်းထောင်မှလွတ်မြောက်ခဲ့ပြီးနောက်ရွှေမြူတီမဂဇင်းအလင်းနန်းချာနှင့်ဖူးငုံစေကြောတမဂဇင်းမြန်မာ Independent သတင်းချာနှင့်ပဲ့တင်တန်ချာနှင့်တို့တွင်အေဒါတာဝန်ယူခဲ့ပြီးမြန်မာ Info Digit Online Media House ကိုဦးစီးလျက်ရှိသည်2013ခုနှစ်တွင်အပြည်ပြည်ဆိုင်ရာစာရေးဆရာအဖွဲ့ကြီးဖြစ်သော Pan International ၏မြန်မာနိုင်ငံစင်တာကွဲ Pan မြန်မာကိုစတင်တည်ထောင်ရန်ကြိုးပမ်းသူများနဲ့တက်ဦးပါဝင်ဖြစ်သည်2019ခုနှစ်မှ2019ခုနှစ်အထိ Pan မြန်မာဥက္ကဋ္ဌတာဝန်ယူခဲ့သည်